Hello everyone, sadiri kore dokon ga wai fakulo. Tingana sanga ma jano class diu kodo mo timya ge de alo we parameter the bi lo occupant ne alo lo de. So se de tei bi lo ho ya na le me lo tei ma tin u da ba me tai da de ku ti lo de bo paw wa me da ba chin chin le le na le me lo ma tin u. Ba bi lo jano di ni the bi lo di tingana da ma အဲ့ဒီမနေ့ဆိုစတင်ကတော့ဆန်ကတင်ခဲ့တဲ့ချက်တွေအားလုံးပြင်သင်ပေးမယ်ပြီးတော့အချက်လက်တချို့လည်းပေါင်းထည့်ပေးပါမယ်။ Okay ဒါကတော့ကျွန်တော်ရဲ့ YouTube channel ပါ။sanidicoder.com online computer တက်တို့ Okay အောက်ကိုဆွဲသွားကြည့်လိုက်ဒီမှာကျွန်တော်တင်လာတဲ့သင်ခန်းစာတွေအကုန်ရှိတယ်။အဲ့ဒီက playlist ကိုနှိပ်ကြည့်လိုက် playlist ကိုနှိပ်ရင်ကျွန်တော် playlist နှစ်ခုပေါ်လာလိမ့်မယ်။ဒီနှစ်ခုဒီနေ့ကျွန်တော်နောက်ထပ် playlist နှစ်ခုထပ်သွားမယ်။PHP သင်ခန်းစာနဲ့ Flash Animation Flash Animation ဆိုတော့တောက်ဝင်လှုပ်ရှားနေတဲ့ရုပ်ပုံတွေကိုကျွန်တော်ဆွဲပြီးအလုပ်လုပ်တာ Okay အဲ့ဒါကိုကျွန်တော်စတင်ပေးမယ်ပြီးတော့ PHP Hypertext Form Processor Okay အဲ့ကောင်ကျွန်တော်တင်ပေးမယ် Okay Python Programming သင်ခန်းစာကို click ချက်နေကြည့်လိုက်နေ့စဉ်ဒီမှာကျွန်တော်တို့ Python အခြေခံသင်ခန်းစာ1 2 3 bla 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 4 5 6 7 8 9 9ထိရောက်ပြီဒီနေ့ကျွန်တော်သင်ခန်းစာတစ်ခုထပ်တင်မယ်အဲ့ဒါဆို10ဖြစ်သွားပြီ Okay playlist ကိုပြန်သွားမယ်ပြန်သွားပြီးတော့ java programming တင်ခန်းစာကိုတစ်ချက်နှိပ်ကြည့်လိုက်ဒါဆိုရင် java တင်ခန်းစာရေအကုန်တွေ့ရမယ်1 2 3 4 5 6 7 9 10 14ဒီနေ့ကျွန်တော်နှစ်ခုတင်မယ်ဆိုတော့16ဖြစ်သွားမယ် java တင်ခန်းစာအားကြည့်ရလို့တစ်ခါလေးကြာနေတယ်တစ်ခါလေးများတယ်မသိဘူး python ကတော့လူချက်များတယ်ဘာကြောင့်လဲတော့ကျွန်တော်လည်းမသိဘူး okay python ကလွယ်တယ်ဒါပေမဲ့ခင်ဗျားတို့ကစီမံကိန်းအကြီးကြီးလို့ရင်တော့ java ပိုကောင်းပါတယ် python လည်းအလုံးမပြူပြောမှမဟုတ်ဒါအလုပ်ဖြစ်ပါတယ် okayအဲ့တော့ကျွန်တော်ဒီမှာ wifi cooler dashboard ကိုကျွန်တော်တွားကြည့်မယ်။ဟော channel ကိုတွားကြည့်မယ်။ကျောင်းမှာလောလောဆယ် video ကြည့်ရလူတရ86ယောက်ရှိတယ်။အာကျွန်တော်လုတ်တဲ့ကျွန်တော်အလုပ်လုပ်တာနေရောညောင်တစ်ခါလေးလောရတယ်။တစ်ခါလေးအေးမေးဖင်းနေရလောက်စတိုင်လောရတယ်။အာဒီမှာ video တင်ခန်းတာတင်ဖို့ရကျွန်တော် website ကိုပြုပြင်မှုရတော့ဒါပေမဲ့ကြည့်ရလို့တော့186ယောက်ပဲရှိသေးတယ်။ဒါတော့မှ186ကျင်းပဲရှိသေးတယ်။လူကတော့နည်းနည်းပဲလာကြည့်ရင်ကိစ္စမရှိပါဘူး။ကျွန်တော်တင်ခန်းစာအများကြီးတင်ခြင်းနဲ့အလိုပဲအားလုံးလည်းအဆင်ပြေခြင်းနဲ့ကျွန်တော်လည်းအဆင်ပြေခြင်းနဲ့ဟန်လူရောက်1000လောက်လာပြီးတော့အသေးမရှိတဲ့လူရောက်1000လောက်လာတဲ့ဆိုင်ကျွန်တော်တယောက်လာတော့ကိုကြီးကျင်းတတ်ပါလေ။9ယောက် subscribe ကျွန်တော်လုပ်ပေးတာလေကျွန်တော်ကျေးဇူးအရမ်းတင်ပါတယ်ဒီ9ယောက် subscribe လုပ်တာကို subscribe လုပ်ဖို့တော့ click တစ်ချက်နဲ့ click တစ်ချက်နဲ့ရပါတယ်ဒါပေမဲ့ခင်ဗျားတို့ click တစ်ချက်နဲ့လိုက်တာကျွန်တော်ကိုတော်တော်ပျော်ရွှင်ဘဝကိုပြောင်းလဲတော့သိနိုင်ပါတယ်တယောက်တစ်ချက်ဆိုရင်click တရားတစ်ချက်နေကြရင်ဘာလို့ဆိုတော့နောက်ပိုင်းကျွန်တော်ဒီမှာကြောင်းရည်တင်မယ်ကျွန်တော်လည်းဝုန်ဝုန်နည်းနည်းရအောင်ရှာပါ Okay ဒါတော့ကျွန်တော် website ပါ sanidicoder.com ဒီမှာသင်ခန်းစာတွေအများကြီးရှိပါတယ်မိတ်ဆွေတို့ကြိုက်တဲ့သင်ခန်းစာတွေလေ့လာကြည့်လို့ရပါတယ် PHP JDK ဒါ Java Ruby လည်း Ruby လည်းသင်ထားတယ် Ruby သင်ခန်းစာတော့ video မလုပ်ရသေးဘူးကျေးဇူးပြုပြီးတော့ချိန်ရတော့လာလည်းပြေးသေးချင်ပါတယ်ဒါ Ruby သင်ခန်းစာ Ruby installation အတွက်ကျွန်တော်နောက် video သင်ခန်းစာတွေတွဲပြီးလုပ်ပေးမယ်Ruby, Python, Java, C++ တင်ခန်းစာကိုကျွန်တော်လုပ်ပေးပါမယ်ဆိတ်ချပါ။ဒါပေမဲ့အချိန်တော့နည်းနည်းစောင့်ပေးပါ။တချို့က C++ မေးတယ်၊တချို့က C programming မေးတယ်၊တချို့က Delphi မေးတယ်၊တချို့က Power မေးတယ်။အားတော့နည်းနည်းအုံတော့ချောက်ဆရာပဲ။ကျွန်တော်လည်းတခုပြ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 တေချာလုပ်နေတာလေ။ Okay ။ကျေးဇူးပြုပြီးတော့ကျွန်တော် Gmail ရလည်း plan me set တွင်နိုင်ပါတယ်။လိုချင်တဲ့အချက်လက်တွေအားလုံးလမ်းပြီးတော့ကျွန်တော်ဆာလံပုံဆာလံပုံကိုရေးပေးရေးသားနိုင်ပါတယ်အခုကျွန်တော်လုပ်နေတဲ့ program သင်ခန်းစာတွေအားလုံးကတမန်တောင်းဆိုလာလို့အရင်လုပ်ပေးတာတခြားသင်ခန်းစာတွေကနောက်ကျမှလုပ်တယ်ဆိုတော့ဘယ်မှတောင်းဆိုလာရလဲရှိသေးလို့ Okay ဒါတော့ကျွန်တော်ရဲ့ fax ပို့ပါ Facebook မှာလည်းကျွန်တော်လမ်းလေးဆက်သွယ်လို့ရပါတယ်ကျွန်တော် Sanity Code ဆိုတဲ့ group တစ်ခုဖွဲ့ထားတယ်အဲ့ group မှာလာပြီးတော့အသင်းဝင်လို့ရတယ် group ရဲ့ဟို member လာလို့လို့ရတယ်ဒီမှာလည်းကျွန်တော်သင်ခန်းစာတွေပြောင်းပေးတယ် Okay ကျွန်တော်ဒီနေ့သင်ခန်းစာမှာဆုံးမတင်ခန်းစာငါးမှာတင်ခဲ့တဲ့အချက်တွေပဲကျွန်တော်ပြန်သွားမယ်အခုလောတဲ့ goofy နဲ့ funky ဆိုတဲ့ class နှစ်ခုရှိတယ်ဒီ booty ဆိုတဲ့ class ကတော့ကျွန်တော်နောက်ထပ်တည်တည်ဆောက်ထားတာပြီးကြမှာသုံးမယ်အခုတော့ funky နဲ့ goofy ကိုပဲသုံးသွားမယ် okay okay ဒီတော့ကျွန်တော် funky မှာကျွန်တော် method တစ်ခုဖန်တီးမယ် method ဖန်တီးတဲ့အခါမှာokay public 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 we will add why method static method ဘာကြောင့်လဲဆိုတော့ static ကျွန်တော်တို့ဒီ class မှာခေါ်သုံးမှာမဟုတ်ဘူးအခုတိဆောက်တဲ့ method ကို class method ရဲ့နာမည်ပေးမယ်ကျွန်တော်အခုလောလောဆယ် eerth r လို့ပေးလိုက်မယ် method ရဲ့နာမည်ကိုပြီးတော့ parenthesis ချမယ်
ချမယ် open curly bracket close curly bracket okay ပြီးတော့အထရမတ်တမှာ argument ထည့်မယ် string string ပုံမှန်အဖြစ် args လို့ရေးတယ်ဘာလို့လဲဆိုတော့ argument သုံးစရာမရှိသေးလို့အခုတော့ကျွန်တော်တို့ variable တစ်ခုတည်ဆောက်လိုက်မယ်အဲ့ဒီ variable ကိုအခုမှစပြီးတည်ဆောက်မှာ variable ရဲ့နာမည်ကို true လို့ပေးလိုက်မယ် okay ပြီးရင် system output လုပ်မယ်ကျွန်တော်တို့sysdm system.out.println print ln print line ကျတဲ့ကြမယ် your name is okay ပြီးရင်ကျွန်တော်တို့အထက်ကတိဆောက်ထားတဲ့ variable နာမည်ကိုထည့်မယ်အနီယာမီ name and go to my semicolon ပေးမယ်ဒီမှာကျွန်တော်တခုပြောချင်တယ်အော် okay name ဟုတ် go ဘာမှတိဆောက်ထားတဲ့ variable go okay ဒီမှာတစ်ခုတခြားပြောချင်တယ်ဟဲ့ဒီ GU go ဆိုရယ် variable ပဲဘယ်ရမှာလဲဟဲ့ဒီကနေရမှာ string မှာနေပြီးတော့ကျွန်တော်တို့ဒီမှာ argument မှာထည့်ထားတာ argument ဒီ argument ဆိုရယ်တရားဘာလို့လုပ်လဲကျွန်တော်တို့တခြားနားလည်ထားရမယ် argument เนี่ยကျွန်တော်တို့ရဲ့ system run တဲ့အခါမှာကျွန်တော်တို့ရဲ့ program ကို run တဲ့အခါမှာလိုအပ်တဲ့ဒတင်းအချက်လက်တွေထပ်ဖြည့်ခြင်းတဲ့ဒတင်းအချက်လက်တွေကိုဖြည့်ပေးတယ်အခုကျွန်တော်တို့ go ဆိုရယ် variable ကိုတိဆောက်တယ်ပြီးတော့ဒီမှာအဖြည့်ထုတ်တယ် go ဆိုရယ် variable အဖြည့်ထွက်လာရင် share string variable string demo ဖြစ်တဲ့ your name is နဲ့တွဲပြီးအဖြည့်ထွက်လာမယ်ကိုဆိုတာ variable ဖြစ်တဲ့အတွက်သူ့ကိုကျွန်တော် double quote ထဲမှာမထည့်ဘူးဒီမှာကတော့ your name is ကတော့ string ဖြစ်တဲ့အတွက်သူ့ကို double quote ထဲမှာထည့်တယ်ကိုဆိုရယ် variable ဘယ်ရရမှာလဲခင်ဗျားမပူပါနဲ့ကျွန်တော်မတိဆောက်ရသေးဘူးအဲ့တော့ကျွန်တော်တိဆောက်ပေးမှာပါအဲ့တော့ဒါကျူတင်ပြီးတော့ယာယီကျွန်တော်သတ်မှတ်ထားတာကိုလို့ okay to view ကျွန်တော်သွားလိုက်မယ်သွားပြီးတော့you know public static void main ဆိုပြီးတော့ main ဆိုတဲ့ method ကိုတိဆောက်လိုက်မယ် okay ဒီမှာကျွန်တော်တို့ခုပြောနေတယ်ကျွန်တော်တို့ဒီမှာအခုgo ဆိုတဲ့ variable ကိုတိဆောက်တယ်သူ့ကိုကျွန်တော်တို့ကဘာလို့ချိန်လဲဆိုတော့ကျွန်တော်တို့တိဆောက်မဲ့ program မှာပြည့်သက်ကကျွန်တော်တို့ program ကိုသုံးလိုက်လို့ထည့်လိုက်တဲ့ဒတင်းအချက်လက်ကိုကျွန်တော်တို့လမ်းရယူခြင်းတယ်အရင်ဆုံးကျွန်တော်တို့ဘာလုပ်ရမလဲဒတင်းချက်လက်လည်းရယူတာကျွန်တော်သင်ပြီးပြီးသွားပြီ scanner method ကိုအဲ့တော့ scanner import လုပ်ရမယ်ဒတင်းချက်လက်ရယူဖို့အတွက် scan လမ်းဖတ်ဖို့အတွက်ထည့်လိုက်တဲ့ demo scan လမ်းဖတ်တာပေါ့နော် okay java okay java.util.scanner scanner okay ဒါတော့ကျွန်တော် scanner import လုပ်လိုက်တယ် scanner import လုပ်ပြီးမှတော့ scanner object ကိုနာမည်ပေးရတော့မယ်ကြိုက်တဲ့နာမည်ကိုပေးလိုက်ပါကျွန်တော်အခု scanner object ကိုgoofy goofy လို့နာမည်ပေးလိုက်မယ်ရှုပ်ပါgoofy လို့နာမည်မပေးဘဲနဲ့k tt လို့နာမည်ပေးလိုက်မယ် tt လို့နာမည်ပေးပြီးတော့သူ scanner တစ်ခုဖြစ်ကြောင်း scanner scanner တို့ရှိရင်တမန်ပေးမယ် and ကိုနိုင်မယ်ပြီးရင် is equal to ညီမြချင်းလုပ်မယ်သူ့ရဲ့တမ်ဘူကဘာနဲ့ညီမြမလဲ scanner scanner ရဲ့ scanner နဲ့ညီမြမယ် scanner ဆိုတော့ဘယ်ရရမှာလဲအဲ့တမ်ဘူက sysdm system.in ပြည့်တက်ထည့်လိုက်တဲ့တမ်ဘူကိုနှမ်းပြီးတော့ပြည့်တက် system.in ဖြစ်ရိုက်ထည့်လိုက်တဲ့တမ်ဘူကိုကျွန်တော်ယူမယ် system.in ဆိုတာကျွန်တော် system ရဲ့ရိုက်ထည့်တဲ့တမ်ဘူကိုပြောတာကျွန်တော် system လောလောဆယ် computer နဲ့သုံးတာဖြစ်တဲ့အတွက် input system ကတော့ keyboard ပဲဖြစ်မယ် okay နော်ဒီတော့ scanner tt အဲ့တော့ tt ဆိုတဲ့ scanner object ကိုတိဆောက်တယ်ပြန်သူ့ရဲ့ demo ကိုပြည့်တက်ရိုက်ထည့်တဲ့ demo လို့ကျွန်တော်သတ်မှတ်လိုက်တယ်။ဒါဆိုရင်ကျွန်တော် scanner တက်မှတ်ပြီးပြီးပြီးရင်ကျွန်တော် object တစ်ခုတက်မှတ်ရမယ်။ဘာကနေ ဘယ်ကနေခေါ်သုံးမယ့် object လဲဆိုတော့ funky ဆိုတဲ့ class ကနေခေါ်သုံးမှာ။အဲ့ object ကိုတက်မှတ်ဖို့အတွက်ဒီမှာ object funky ကိုရေးမယ်။ဒါမနေ့ကကျွန်တော်တင်ပြီးသွားတဲ့သင်ခန်းစာမှာပါပြီးတာသင်ခန်းစာဆက်သုံးမှာ funky ပြီးတော့ object နာမည်ပေးမယ်။ကြိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်ဒီမှာတော့ object နာမည်ကို hy hey လို့ပေးလိုက်မယ်။ပြီးရင်အဲ့ဒီ object ရဲ့object demo နာမည်ဖြစ်တဲ့အတွက် object လို့တော့ငါရေးပေးမယ် obge ct object ပြီးရင် object demo တက်မှတ်မယ် new ကျွန်တော်ဘယ်ရယူတော့မှာလဲသူယူတော့မဲ့ demo က funky class ကနေယူတော့မှာဒီတော့ new funky လို့ရေးပေးလိုက်မယ် f1ky funky ဒါမနေ့ကကျွန်တော်တင်ပေးပြီးသွားပြီမခက်ဘူးလွယ်လွယ်လေး okay အခုကျွန်တော် scanner တစ်ခုတက်မှတ်ပြီးသွားပြီအဲ့လိုပဲ funky object တစ်ခုတက်မှတ်ပြီးသွားပြီဒါဆိုရင်ကျွန်တော်ပြည့်တက်ကိုစာရိုက်ထည့်ခိုင်းတော့မယ်စာရိုက်ထည့်ခိုင်းလို့ပြီးတော့ရေးရတာကတော့ပြည့်တက်တင်ကခင်ဗျားအားလုံးသိပြီလားဒါမှမဟုတ် print line ပြန်သူနာမည်ကိုရိုက်ရဲခံမယ် ente under your name okay you are now နောက်ဆုံးမှာကွန်မလေးထည့်မယ်စီမီကွန်မထည့်မယ် okay အခုကျွန်တော်တို့ပြည့်တက်ကိုနာမည်တစ်ခုရိုက်ခံလိုက်ပြီဒီတော့နာမည်ပြည့်တက်ကနာမည်ရိုက်လိုက်မယ်ရိုက်လိုက်တဲ့နာမည်ကိုကျွန်တော်လမ်းယူမယ်လမ်းယူပြီးတော့ scanner object ဖြစ်တဲ့ tt လေးကိုကျွန်တော်ထည့်လိုက်မယ်အဲ့ဒီတော့ရေးရမယ်နေရတော့ tt is equal to ဒါလည်းတင်ပြီးသွားပြီနော် tt is equal to sorry tt dot okay sorry just wait a moment ခဏလေးဆောင်မနော် tt.next next line line or angle အကြီးနဲ့ရေးမယ် next line line okay ဒါဘာလုပ်လိုက်တာလဲပြည့်တဲ့ရေးလိုက်တဲ့နာမည်ကို tt ဆိုတော့ကျွန်တော် scanner object ထဲကိုထည့်လိုက်ပြီး
ထင်လိုက်တော့ဒီကဘာဖြစ်သွားမလဲဒီနေရာကဒီရဲ့တန်ဖိုးကပြည့်တဲ့ရေးလိုက်တဲ့နာမည်တန်ဖိုးဖြစ်သွားမယ်အဲ့တန်ဖိုးကိုကျွန်တော်တို့ကvariable ထည့်ခြင်းနဲ့ဖြစ်တဲ့အတွက် variable နဲ့ထည့်မယ် variable ဗေ variable လဲကျွန်တော်ဒီမှာတိရောက်ခဲ့တယ် go ဆိုတဲ့ variable နဲ့ထည့်မယ်အဲ့တော့သူကပြည့်တဲ့ထည့်လိုက်တဲ့နာမည်က string value ဖြစ်တဲ့အတွက်ဒီ go ဆိုတဲ့ variable ကိုကျွန်တော်တို့ string ဆိုတဲ့ variable string type လုပ်မယ်နော် variable type ကို string လုပ်ပေးမယ်ပြီးရင် go လုပ်ပေးမယ် okay is equal to tt.nextline nextline nextline okay sorry line line next line ရေးလိုက် okay very good ခုကျွန်တော်တို့ဒီမှာ tt.nextline tt.nextline ဘယ်ရလာမယ့်တန်ဖိုးလဲ heading မှာ scanner ကနေကျွန်တော်တို့ system input လုပ်လိုက်တာကို tt ကနေပြီးတော့နှမ်းပြီးယူလိုက်မယ်အဲ့ဒီတန်ဖိုးကိုကျွန်တော်တို့ရလာတဲ့နာမည်တန်ဖိုးကိုပြည့်တဲ့ထည့်လိုက်တဲ့နာမည်တန်ဖိုးကိုဒီထဲထည့်မယ်ပြီးရင်အဲ့တန်ဖိုးကို go ဆိုတဲ့ variable တွေကိုထည့်ချလိုက်မယ်အဲ့တော့ go ရဲ့တန်ဖိုးကဘာဖြစ်သွားမလဲဆိုတော့ပြည့်တဲ့ထည့်လိုက်တဲ့နာမည်တန်ဖိုးဖြစ်သွားမယ်တော့အစစ်စစ်လောက်တော့ရတယ်ဒါလိုက်လို့လို့မရဘူးစကန်နာရဲ့လမ်းဖက်တယ်လမ်းဖက်ပြီးတံမိုးထည့်တယ်တံမိုးထည့်ပြီးမှဂိုးဆွဲပါရေးပဲထည့်တယ်ခုကျွန်တော်နာမည်ရလာပြီအဲ့နာမည်ကိုဂိုးဆွဲပါရေးထဲမှာလည်းတိဆောက်ပြီးွားပြီပြီးတော့ကျွန်တော် object တစ်ခုလည်းတိဆောက်ပြီးွားပြီပြီးတော့ကျွန်တော်အဖြေထုတ်ဆရာပဲလို့ရတယ်ဖြေထုတ်မယ်ဆိုရင် object နာမည်ကိုရေးချမယ် a obj city object dot ပြီးရင်ဒီမှာဂိုးလို့ထည့်မယ် product 3ထည့်မယ် comma ကန်လိုက်ပြီးပြီလားဟုတ်ပြီပြီးတော့ပြီးွားပြီတခုတော့လိုသေးတယ်ဘာလိုသေးလဲဂိုးဆွဲပါရေးမှတ်တပ်ကိုကျွန်တော်ဒီမှာတိဆောက်ခဲ့တယ်ခုမှကျွန်တော်တို့sorry rpm sorry ဒီမှာရှိတဲ့ hey object ကရှိတဲ့ eart အဆိုရမတ်တက်ကိုလမ်းခေါ်မှာပုံပြနေတယ်ဒီအဆိုရမတ်တက် eart သူ့ရဲ့မှာ parameter တစ်ခုပါတယ်အဲ့ parameter က argument တစ်ခု argument က go ဆိုတဲ့ argument အဲ့တော့ကျွန်တော်တို့ဒီ app ရဲ့နောက်မှာ go လို့ထည့်ပေးလိုက်တာဒါက parameter ကိုလမ်းပြပေးတဲ့ဘောပဲအခုကျွန်တော်တို့အားလုံးပြီးွားပြီပြီးွားရင်ကျွန်တော် run ကြည့်လိုက်မယ်တစ်ချက် program ကို run okayအဲ့လေးဆောင်ရမယ်။ okay run လိုက်ပြီ။အပြည့်ထွက်လာပြီ။ဘာလဲလဲ enter your name နာမည်ရိုက်ထည့်ပါလေ။ကျွန်တော်တခုရင်အပြည့်အကြီးဘာလဲ wifi color ရိုက်တယ်မယ်။ဒါဆိုရင် your name is wifi color ။ဘာလို့အဲ့လိုဟိုအပြည့်ထုတ်ပေးတယ်။တကယ်ဆိုရင်ကျွန်တော်တို့ရိုက်ထည့်ရ wifi color ပဲ။ဘာလို့ your name is ကပို့ပြီးပို့ပါလာတာလဲ။မပူပါနဲ့ကျွန်တော်တို့ funky class ကိုသွားကြည့်ပါ။ဒါဆိုရင်ကျွန်တော်တို့ string value ဖြစ်တဲ့ your name is ဆိုပြီးတော့အပြည့်ကို go ဆိုတဲ့ variable နဲ့တွဲထုတ်ထားတယ်။ go ဆိုတဲ့ variable ရဲ့ demo ကပြည့်တက်ထည့်လိုက်တဲ့ demo ဖြစ်တဲ့တော့ wifi color ဖြစ်နေမယ်။ဒီတော့your name is go your name is wifi cooler good ဟာဒီသင်္ကန်းကမခက်ဘူးပြကျွန်တော်တို့တင်ပြီးွားတဲ့သင်္ကန်းစာရဲ့အားလုံးစုပေါင်းပြီးလုပ်ထားတာပဲတခုပဲပို့ပါလာတာက go ဆိုတဲ့ variable ပဲပို့ပါလာတယ်ဒီသင်္ကန်းစာကိုဟိုကျွန်တော်သင်္ကန်းစာ15မှာတင်ပြီးွားပြီဒီမှာထပ်ပြီးရှင်းပြတာဟာပို့ပြီးနားလည်သင့်တယ်ခုကျွန်တော်တို့ကclass တခုကိုပဲခေါ်တုံးနေတဲ့ funky class ကိုပဲနောက်တစ် booty ဆိုတဲ့ class ကိုကျွန်တော်ဒီထင်ထားတယ်အဲ့ဒါကိုလည်းကျွန်တော်တို့ခေါ်တုံးလို့ရတယ် booty ကိုကျွန်တော်တို့ method တခုဒီဆောက်လိုက်မယ် add ပြီးတော့WATE water မြေရေ okay water လို့ဒီဆောင်မယ်ဒီမှာကျွန်တော် parameter ဘာမှမထားတော့ဘူးအလွယ်လေးဖြစ်သွားအောင်လို့ SYSDM SYSDM system.out.pyrn print print ဆိုပြီးတော့ table ကိုကြားထဲမှာ my name is booty booty okay my name is booty ဆိုစာတော့ထုတ်ပေးမယ်ပြီးရင် semicolon ပေးမယ်ဒါကတော့အဲဆိုရဲဘူတီဆိုရဲအဲ class ရဲ့အလုပ်လုပ်မယ်နေပါသူ့ကိုဖြည့်ထုတ်ကြည့်အဖြေမရဘူးဖြစ်နေနေမယ်ဘာကြောင့်လဲကျွန်တော်တို့ဒီမှာဒီ class ကိုကျွန်တော်တို့ဒီဆောင်ထားတဲ့ method ဖြစ်တဲ့ water ဆိုရဲဟိုဘူတီဆိုရဲ class ထဲမှာခေါ်သုံးလို့မရနိုင်အောင်လို့ static ကိုမထည့်ပေးတာဘူး static ထည့်ရင်တော့ခေါ်သုံးလို့ရမယ် okay အခုကျွန်တော်တို့ဒီကဘူတီဆိုရဲ class ကိုဒီ goofy ကနေလမ်းခေါ်မယ်လမ်းခေါ်ဖို့အတွက်အရင်ဘာလုပ်ရမလဲကျွန်တော်တို့သူ့ရဲ့ object ကိုတိဆောက်ပေးရမယ် object ကိုတိဆောက်မယ်ဆိုတော့အရင်ဆုံး object ရဲ့နာမည်ကိုပေးရမယ်အကျဉ်းကျွန်လန့်ခေါ်တုံးမဲ့ class က booty ဖြစ်တဲ့အတွက် booty လို့ရေးလိုက်ပြီးရင် object တိဆောက်မယ်စိုက်တဲ့နာမည်ပေးလို့ရတယ် okay ကျွန်တော်ကတော့ဒီမှာ HR လို့ hello obj city object လို့ပေးလိုက်မယ်သူ့ရဲ့ demo က new ဘယ်ကနေရလာမလဲ demo လဲဘယ် class ကနေရလာမလဲဆိုတော့ booty one booty and semicolon okay အဲဆိုရင်ကျွန်တော်လုပ်လိုက်တာကတော့ object ခုတိဆောက်လိုက်တယ် booty class ကနေခေါ်တုံးမဲ့ object ပြီးတော့သူ့ရဲ့ demo ကို booty class ထဲမှာရှိတဲ့ demo တွေဖြစ်တတ်မှတ်လိုက်တယ်ပြန်ကျွန်တော်တို့ဒီလိုသတ်မှတ်ပြီးွားရင် h object ကိုလမ်းရေးချလိုက်မယ် obgect object. ဖြည့်ထုတ်မှာဖြစ်တဲ့အတွက်လမ်းသတ်မှတ်တဲ့တန်ဖိုးကနေမတ်တပ်ကိုတွားကြည့်မယ် booty ကနေပြီးတော့မတ်တပ်က water အဲ့တော့ကျွန်တော်တို့ water ကိုရေးချလိုက်မယ် wat water okay get အရာပြီ water ကိုရေးချလိုက်မယ်ပြီးရင် semicolon နဲ့ခံလိုက်မယ်အခုကျွန်တော်တို့ goofy ကို run ကြည့်မယ်အဖြစ်ပါထွက်လာမလဲလို့ run နေကျွန်တော်တို့နာမည်တစ်ခုတည်ရေးခိုင်းတယ်အမှကျွန်တော် wifi cooler လို့ရေးလိုက်တယ်ပြီးတော့
your name is point popular ထွက်လာတယ်ပြီးတော့ my name is Budi လို့ထွက်လာတယ် my name is Budi ရဲ့ဘယ်ကနေရရလဲကျွန်တော်တို့ Budi ဆိုရဲ hair class ကနေခေါ်သုံးထားတယ်ပြန်မယ်အားလုံးကလွယ်တယ်ခင်ဗျားတို့တရားနာလဲရမယ်တရားလေးလေးကျင်ရမယ်တရားတော်ပေါ်လာအောင်တစ်ဆင်းချင်းကြည့်ရမယ်ကျွန်တော် video တင်ခန်းစာလုပ်ပေးတဲ့အတွက်နားမလည်ဘူးဆိုရင်အချိန်ချင်းကြည့်လို့ရတယ် okay နောက်တစ်ဆင်းကျွန်တော်ထပ်သွားမယ်နောက်တစ်ဆင်းကပါလဲဆိုတော့ဒီ class ထဲမှာပဲ Google ဆိုရဲ class ထဲမှာပဲကျွန်တော်တို့ဟိုနောက်ထပ် method တစ်ခုထပ်တည်ဆောင်မယ်အပြင်မှာကျွန်တော်တို့တိစောက်ခဲ့ပြီးွားပြီအခုအတွင်းထဲမှာထပ်ပြီးတိစောက်ကြည့်မယ်ဘယ်လိုလုပ်မလဲရေးထဲမှာ static static void static void အဲ့ method တစ်ခုတိစောက်မယ် method ရဲ့နာမည်ကို here လို့ပေးလိုက်မယ် okay ပြီးတော့ open curly bracket of parenthesis parenthesis ပြီးရင် open curly bracket closing curly bracket static static okay static open close curly bracket ပြီးရင်ကျွန်တော်တို့ဒီမှာ sysdem system dot out dot print print ကြိုက်တယ်ကိုထုတ်ပေးမယ် your name is one popular my name is Budi her name is honey h o n e y honey okay her name is honey honey ဘီတော့ okay အန်ကိုသွားမယ် comma ကန် okay ဒါတော့ကျွန်တော် run ကြည့်မယ် run ကြည့်ရင်အဖြေရဘယ်လိုရလာမလဲokay နာမည်ရိုက်ခိုင်းတယ် w r p okay sorry နောက်တော့ပြန်ရမယ်ကျွန်တော် enter.com ခေါ်လိုက်လို့နာမည်ရိုက်ခိုင်းတယ် w r p q r a 1 popular ရိုက်ပေးလိုက်တယ်အဖြေထွက်လာတယ် my name is Budi your name is 1 popular ဘာတော့ဒါမှမဟုတ်ကျွန်တော်တို့ဒီမှာရေးထားတဲ့ he is her name is honey ဆိုတော့မထွက်လာသေးဘူးဘာကြောင့်လဲကျွန်တော်ဒီ method ကိုလမ်းမခေါ်ရသေးဘူးဒီ method ကို main method ထဲကနေကျွန်တော်လမ်းခေါ်ရမယ်အဲ့ဒီ main method ဖြစ်တဲ့ goofy ထဲကနေပြန်လမ်းခေါ်ရမယ်အာဒီ goofy ထဲကနေလမ်းခေါ်ရမယ်ပုံမှန်ဖြစ်တဲ့အတွက်ဒီနောက်ဆုံးသွားပြီးတော့သူခေါ်တဲ့နေရာလွယ်လွယ်လေးပဲ HRE here ဆိုပြီးတော့ဟိုမှတ်တပ်နာမည်ကိုရိုက်ထည့်လိုက်ခေါ်ချင်တဲ့မှတ်တပ်နာမည်ပြီးရင် semicolon ကလိုက်ဒါဆိုရင် here ဆိုတဲ့မှတ်တပ်ကိုလမ်းခေါ်ပြီးရဖြစ်နေတယ် main method ထဲမှာခေါ်ရတဲ့အတွက်အဖြေထုတ်ပေးလိုက်မယ်ကျွန်တော်တို့ run ကြည့်လိုက်ဒါဆိုရင်နာမည်တစ်ခုရိုက်ခိုင်းလိုက်မယ် enter your name ကျွန်တော်တို့ wifi ကိုလည်းရိုက်ထည့်လိုက်မယ်ဒါဆိုရင် your name is wifi ပေါ်လာ my name is Budi her name is honey ဆိုပြီးတော့အဖြေထွက်လာမယ် sorry တခုမှောင်းရတယ်တခုမှားတော့မှမအောင်ကျွန်တော်တို့ဒီ her name is honey ကစာတောင်းကလေးလိုက်လာတယ်ဘာကြောင့်လဲ print line ကျွန်တော်တို့မထုတ်တာလို့အဲ့တော့ print line ထပ်ထည့်ပေးမယ်ဘာမှထည့်ပေးမလဲprint line မထည့်ထားလို့စာတောင်းကကတ်နေတယ်ဒီအရင်ကဒီ print line print line ဆိုပြီးထုတ်လိုက်မယ်ပြီးရင် print print ဒီက okay နောက်တော့ run ကြည့်မယ် run ကြည့်တော့ enter your name of wife popular လို့ထည့်လိုက်တယ်ဒါဆိုရင် my name is wife popular or your name is wife popular my name is Budi her name is honey print line မရသေးဘူးဘာကြောင့်လဲကျွန်တော်တခုလိုတွေ print line ပေးနေမှာကျွန်တော်ထည့်ရမလဲဆိုလိုက်ချမယ် object print line PRN ဒီ print line ဒီမှာလည်းမှန်ပြီဒီမှာလည်းကျွန်တော်တို့ print လို့ထည့်ထားတယ် print line လို့ထည့်ပေးလိုက်မယ်ပြီးရင်အားလုံးပြင်ဆင်မယ် print line မှန်နေပြီဒီမှာလည်း print line မှန်ပြီ okay နောက်တစ်ခုလည်းကြည့်မယ် okay and the your name လို့ပါလာတယ်ဒီမှာကျွန်တော်တို့ wi okay sorry again နောက်ကရမယ် and the your name wi fiq ကို and wi popular ဒါဆိုရင် your name is wi popular my name is Budi your name is honey your name is wi popular ဘယ်ရလာလဲကျွန်တော်တို့ java funky swift class တွေကခေါ်တုံးလာတဲ့နာမည် your name is go go ရဲ့နာမည်ကဘာလဲလဲကျွန်တော်ရိုက်လိုက်တဲ့နာမည်ကိုလမ်းယူရဲ scanner public line ဝင် go အဲတန်ဖိုးက go ဆိုတဲ့ဘာဒီဝဲတန်ဖိုးပဲဒါကြောင့်မလို့ your name is wi popular လို့ထုတ်ပြီးရဲ့my name is Budi ကမြပေးရရတယ်ဘူဘူကလည်းကျွန်တော်ဒီမှာထည့်ထားပါတယ် my name is Budi ကိုokay my name is Budi လာရှာအောင်new object your name is my popular ဒီမှာ my name is Budi ကျွန်တော်တတိယ class ဖြစ်တဲ့ Budi ဆိုတဲ့ class ကနေလိုက်ပြီးခေါ်ထုတ်ထားတဲ့နာမည်ဒါဆိုရင် her name is Honey ကပေးရရတယ်ဘူဘူကလည်းကျွန်တော်နောက်မှာ method တစ်ခုထပ်တည်ဆောက်ထားပါတယ်အောက်မှာ goofy class အထဲမှာပဲgoofy class and find the ခုထဲမှာပါပဲ packet တစ်ခုထဲမှာပါပဲဒီမှာ here ဆိုရဲမှတ်တပ်တစ်ခုတိစောက်လာတယ်ပြီးတော့သူ့ကိုခေါ်ပြီးတော့ run ပေးလိုက်တယ်ဒီတော့ her name is honey ဖြစ်လာတယ်ကျွန်တော်မျိုးနဲ့တော့ဒီသင်္ကန်းတော့တိတ်မခတ်ဘူးလို့ထင်ပါတယ်မင်းတို့ကဘယ်လိုထင်လဲမသိဘူး15မိနစ်ကြာသွားပြီဆိုဒီသင်္ကန်းတော့ရက်တင်ပြီ okay အဆုံးအသင်္ကန်းတော့ねကျွန်တော်သင်္ကန်းတော့15နဲ့ဒီသင်္ကန်းတော့စောက်သွဲလိမ့်လာပါဒါဆိုရင်တော့ပုံပြီးနားလည်ပါလိမ့်မယ်ကျေးဇူးပြုပြီးတော့ကျွန်တော် WhatsApp လာလည်ပြီးပါအောင်အဲကျွန်တော် website ပါအဲ့လိုပဲကျွန်တော်ရဲ့ YouTube channel ကိုလည်းလာပြီးကြည့်ပေးပါကျွန်တော်ဒီနေ့သင်ခန်းစာအတက်ထပ်တင်မယ် PHP နဲ့ Flash animation ကျေးဇူးပြုပြီးတော့ဖြစ်နိုင်မယ်ဆိုရင်
Facebook မှာလည်းလာပြီးတော့ member လုံးတွေပြင်လည်းလုပ်ပေးလို့ရတယ်သူမဟုတ်အ group တွေကိုလာဝင်လို့ရတယ်သူမဟုတ်ကျွန်တော် Facebook ကိုလည်း invite လုပ်လို့ရတယ်ကျွန်တော်လည်းပြောနာမည်ကိုတင်ရင် invite လုပ်မယ်လိုရတဲ့လိုရတဲ့အချက်လက်တွေအားလုံးကိုဟို Gmail ကနေလမ်းပြဆက်သွယ်ပြီးမေးမြန်းလို့ရတယ်ကျွန်တော်ကတော့မေးတဲ့စာရင်အားလုံးကိုအမြန်ဆုံးဖြေပေးမယ်ကျေးဇူးများတင်ပါတယ်ဒီနေ့ပို့တော့ဒီလောက်ပါပဲအားလုံးနေကောင်းကြပါစေ